တော့သူတိတ်နေမှာဆိုလို့ရှိရင်ဘုန်းကြီးကဖုံဖုံကဆရာတော်ဘုရားကြီးကတမိရဲ့ကလေးတွေတဲ့ဒါဟိုအမှုတက္ကသကမတွေလည်းဖြစ်သွားသလိုဒါပေါ့နော်သာသနာရဲ့အကျိုးပြုတဲ့ဟာဝင်သွားပြီပေါ့နော်အော်ယဟန်အမယဟန်ယဟန်တက္ကတွေဖြစ်သွားပြီဆိုတော့တကယ်ကိုပီတိဖြစ်ရတယ်အဲ့လိုတရားနာနေတဲ့အချိန်မှာပဲအမကလေးတွေအမအဲ့မှာဆိုလို့ပန်ကားတွေပန်ကားဘေးကနေကင်ပင်းနေရက်တောင်ခတ်ပြီးရဲဆိုတော့ကိုကပို့ပြီးတော့ဖုံဖုံအရှိကပြောနေတာကိုအာယုမရအောင်သူတို့ကြည့်ပြီးတော့ပီတိပြင်နေကြောင်ရွေခန္ဓာဝေမိသဆိုရှင်ရည်နာမိသဆိုနေအာလုံးတော်တရားနာပရိသတ်ပါတို့အမဘုရားပေါင်းတို့သာနာ၌ဒီနေ့ကတော့ဒါစိုက်မျိုးဆရာတော်ဘုရားရဲ့အသက်80ပြည့်မွေးနေ့အလှူမင်္ဂလာမှာဒါတိတ်ခါထက်အနေနဲ့အလှူမအနေနဲ့လူနဲ့ဖြစ်တာပါရှင့်ဟုတ်အမကတော့ဗာပဲလူလူပေါ့နော်ကလေးတွေကိုအမြင်ကြအောင်အမြင်ပွင့်အောင်ပြီးရခါကျသူတို့ရကုသိုလ်လေးတွေသူတို့ဘာပဲဖြစ်အခုလိုမျိုးဆိုလို့ရှိရင်ငါးနှစ်ကျော်လာပြီဖြစ်တဲ့အတွက်ကြောင့်မို့သူတို့တိတက်နားလည်လာပြီဖြစ်တဲ့အတွက်ဒါအပြင်လဲခေါ်ထုတ်ပေးတယ်ပြီးရခါကျတော့သူတို့ကုသိုလ်လေးတွေလည်းသူတို့လက်နဲ့လှုပ်ပေးစေချင်တာနဲ့အငြင်းနဲ့ဘာပဲလှုပ်လို့သူတို့ခေါ်ဖြစ်ပါတယ်ခုနောက်ပိုင်းဆိုတော့ဖုံဖုံကိုတိတ်ခါထက်ချင်တာကြာပြီဖုံဖုံကလည်းဟိုဘယ်လိုပြောမလဲလူတကမတွေကလည်းညားတယ်ဒါဒီနှစ်ကတော့တက်တော့80ပြည့်တယ်ဆိုတော့ဒါတက်တော့80ပြည့်ရဲ့နှစ်မှာပဲဒါအမဟိုဒါဘုံဘုံကတိတ်ခါထက်ခွင့်ပေးတာနဲ့အလှူဖြစ်သွားတာကိုသားသမီးတွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်သူတို့ကပြုတ်လုပေးမယ်ဆိုလို့ရှိရင်အမကပဲပြုတ်လုပေးမှာပဲရမှာပဲလေဟိုမိဆုံဖဆုံရှိတဲ့ကလေးတွေကြတော့မိဘတွေကလှုပ်ပေးလို့ရတယ်အမကကြတော့သူတို့ကအမမမလှုပ်ပေးလှုပ်ပေးမဲ့သူကရှိမှာမို့အဲ့တော့ကြောင့်မလို့ခရမှာပဲအမမထားဘူးမထားပဲနဲ့အမကိုသားသမီးအရေးတစ်ဖွဲထားတာဖြစ်တဲ့အတွက်ကြောင့်မလို့အလိုလှုပ်လို့ရှိရင်လည်းခေါ်သွားတယ်တခြားအပြင်သွားရဆိုတော့ဥမာဘုသူ့ကရမယ့်နေရာမျိုးတွေဆိုလို့ရှိရင်ခေါ်သွားဖြစ်တယ်ဟိုဒါကတော့အလှူကတော့ဒါအမမိဘတယောက်အနေနဲ့အမလှူပေးဖြစ်တာပါသူတို့တွေကဖျားစာလည်းအကုန်ရတယ်ဘာလို့ဆိုစနေတနေ့ကြီးဆိုလို့ရှိရင်ဓမ္မစကူရင်ကျင်းလိမ်မှာအာဖုန်းတော်ကြီးလာတင်ပေးတယ်အမတို့တောင်းတကုံကဆွဲတော်ကျောင်းကဖုန်းတော်ကြီးလာတင်ပေးတယ်နောက်တစ်ခါကျတော့ဆရာဆရာမတွေလာတင်ပေးတာဖြစ်တဲ့အတွက်သူတို့ကဖျားစာကြီးဆိုလို့ရှိရင်အကုန်ရတယ်ရတာဖြစ်တယ်ဆိုတော့တို့ကဟိုပေါ့နော်ဖျားတရားဆိုလို့ရှိရင်လည်းအခုအပြင်မှာဘယ်လိုနေဘယ်လိုထိုင်ကြအခုဆိုညီမတို့မြင်ပါတယ်ပြောစရာမလိုတော့သင်စရာမလိုတော့ဘူးအဲဘုန်းကြီးတွေ့တာလည်းလက်ဥချရမယ်ဒီအဲဖျားတွေ့ပြီဆိုလက်ဥချရမယ်နေတက်ထိုင်တက်လာကြည့်ပြီးတော့မှပီတိဖြစ်ရတာနော်တို့အဲ့လိုမျိုးပေါ့ဟိုအဲ့လိုရင်ကျေးလိမ့်မှနေပြန်တဲ့အခါကျတော့လည်းကိုကကြည့်ပြီးပီတိဖြစ်ရတယ်ဆက်သွားဆိုတိတ်နေမှဆိုလို့ရှိရင်ဘုန်းကြီးကဖုံဖုံကဆရာတော်ဖျားကြီးကတမိရဲ့ကလေးတွေတဲ့ဒါဟိုအမှုတက္ကမတွေလည်းဖြစ်သွားသလိုဒါပေါ့နော်သာသနာရဲ့အကျိုးပြုတဲ့ဟာဝင်သွားပြီပေါ့နော်အော်ယဟန်အမယဟန်ယဟန်တက္ကတွေဖြစ်သွားပြီဆိုတော့တကယ်ကိုပီတိဖြစ်ရတယ်အဲ့လိုတရားနာနေတဲ့အချိန်မှာပဲအမကလေးတွေအမအဲ့မှာဆိုလို့ပန်ကားဘေးကနေကင်ပင်းနေရက်တောင်ခတ်ပြီးရဲဆိုတော့ကိုကပို့ပြီးတော့ဖုံဖုံအရှိကပြောနေတာကိုအာယုမရအောင်သူတို့ကြည့်ပြီးပီတိပြင်နေအမရဲ့ဒါပေါ့နော်ဟိုရီမန်းချက်ထမလဲတခုအပါဝင်ဖြစ်တယ်လေဟိုညင်တော့ဆိုလို့ရှိရင်အမဒါကလေးတွေမမွေးခင်တော့ဆိုတခြားမိသားမယ်အကြောင်းတွေမှာလိုက်လိုက်ပြီးတော့အမပြုတ်ပေးရတယ်ချေပြုတ်ပေးရတယ်နားတတ်ပေးရတယ်ဒါအဲ့လိုအမဖြစ်ချင်တာအမရဟန်းအမဖြစ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့အခုဆိုလို့ရှိရင်ဘာဖြစ်ပြီးအမဆီမှာတားရည်တမီးတွေအများကြီးဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ရဟန်းအမအဲ့လိုအမဖြစ်လာပြီပေါ့နော်အဲ့တော့သူတို့ဆိုလို့ရှိရင်လည်းအမဟိုရှင်းနေကြလို့ရှိရင်တော့ဘုံဘုံကအမဟိုဒီဟိုကလေးတွေပေါ့နော်သင်ငန်းနိုင်တဲ့ကလေးတွေ6နှစ်ကျော်တဲ့ကလေးတွေဆိုလို့ရှိရင်ဒါအခုသင်ငန်းစီးပေးမယ်ရှေ့ပြူနားတာပေးမယ်တိလာဘိန်းကလေးဆိုလို့ရှိရင်လည်းတိလာရှေ့ဝေးပေးမယ်ပေါ့နော်အဲ့ဒီအချိန်ကျလို့ရှိရင်တော့အရန်ကိုအလူချိန်ချိန်တဲ့အမအလူပေးဦးမှာဒါပေမဲ့ညီမလေးဆရာမလေးရဲ့တုံ့ပြန်ဆုံးမမှုဆိုတာလည်းအမစီရပဲလာတာပဲအမရဲ့ထားပုံအခုအနီးကပ်ကတော့ဆရာမလေးပဲနေရတာလေအမကမေတ္တာပေးနိုင်တယ်ဆိုပေမဲ့ဆရာမဟိုအပြည့်မိခင်နေလို့မျိုးတော့24နာရီကလေးကိုချီချောင်းသိချီပြီးတော့တည့်ရမလားဟိုအိတ်တာအစားအကုန်လုံးမမလုပ်ပေးနိုင်အောင်လေမကကြတော့ပတ်စံလဲရှာသေးတယ်သူတို့ရဲ့စာဝင်နေရတွေ့လဲရှာသေးရဆိုတော့မျိုးစုံလုပ်ပေးရတာပေါ့ဆိုတဲ့အခါကျတော့ဒီဆီယာမတွေကပဲအနီးကပ်ငယ်တော့ကတော့ငယ်တဲ့ကလေးကျမရေးမကောင်းတာအစားတာဟိုဒိုင်ပါလဲပေးတာအစားချီဝတ်သေးလဲဝတ်လဲလဲပေးတာကတော့အမတို့ကဒါကျုံလို့လုပ်ပေးနေကြပဲဆိုတော့အဓိကတော့ဆီယာမတွေနဲ့အနီးကပ်နေရတာဒါပေမဲ့ဒီဆီယာမတွေရဲ့ကရဲ့အဘော်ဆိုတာလဲအမဆီယာတော့မှဖြစ်တာလေအဲ့တော့ကလေး
နေဒီလိုပုံစံထွက်အောင်ဆိုတာအမကနေပြောမှာဆီယမတွေပုံမှာခိုင်လိုင်းရင်ချတယ်ခိုင်လိုင်းရင်ချပြီးတော့မှာဆီယမတွေကနေမှာတစ်ဆင်ခလေးတွေပေါ်လာတယ်ဥပမာခလေးတွေရှင်မရင်ရုပ်ရင်းကြမ်းတမ်းတဲ့စကားတွေမပြောဖြစ်ဖို့ပြန်တဲ့တယောက်အဆဲဆိုပြီးမပြောဖြစ်ဖို့အဲ့လိုမျိုးတွေစိတ်ကြမ်းကြမ်းတမ်းတမ်းတွေမလေးဖြစ်ဖို့ဆိုရတယ်အမကနေမှာဆီယမတွေတစ်ဆင်သွားတာအဲ့လိုမျိုးပေါ့စီကန်းနဲ့သွားရတာပေါ့သွားလာဖြစ်တဲ့အတွက်ကြောင့်မလို့ဒီအခုအမကနေစီးကျင်းလာတဲ့ဟိုစီကန်းကိုဆီယမတွေကလိုက်နာပြီးတော့မှဆီကလေးတွေပြန်တင်ပြတာဖြစ်တဲ့အတွက်ကလေးတွေအကုန်လုံးကဒီလိုမျိုးအရန်ဆုတ်သွက်တဲ့ကလေးတွေမပါတော့ဘူးသူတို့လေအမကလေရိုက်ပြီးတော့လည်းမဆုံးမခိုင်းဘူးရိုက်ပြီးတော့မဆုံးမခိုင်းဆိုတာအခုပြောစကားနားမထောင်တော့အရန်ရိုက်တာလို့ဆိုတာတော့မဟုတ်ပါဘူးဘာလို့ဆိုတော့ဟိုကလေးတယောက်ကိုအရန်ဆုတ်လိုက်လို့ကြိုင်လိုက်လို့ရှိရင်လည်းဖြစ်သွားမယ်အားငယ်တဲ့မျက်နှာအောင်အမမကြည့်ချင်ဘူးဒါပေမဲ့ဆူတော့ဆူရတာပေါ့နော်ကလေးဆိုတော့အရန်ညှောက်လို့ရှိရင်လည်းမရအောင်လေဆူလိုက်ချော့လိုက်ချော့လိုက်ပေါ့ဒါပေမဲ့သူတို့အခုချိန်ထိဟိုဘယ်လိုပြောရမလဲအရန်ကြီးလေပြောစကားနားမထောင်ရအောင်လားအချိန်လုံးနဲ့ရိုက်ရလောက်တဲ့အချိန်ကြီးအဲ့လိုမျိုးအချိန်ကြီးကိုအခုချိန်ထိမကြုံခဲ့ရအောင်ဒါသူတို့ရဲ့ညင်လေးတွေကောင်းလို့လည်းပြောရမှာပေါ့နော်ဆိုတော့ဒါသူတို့ဥမာဗီဇညင်လေးတွေကောင်းတယ်ပြောရမှာဟုတ်ဒီနေ့အလူလေးလှူနိုင်တယ်ဆိုတာကလည်းဒါအမဘာလေးပဲလှူလို့အဓိကတော့ခနရသားသမီးရဲ့အဲအလူလေးလည်းဖြစ်တယ်လို့ပြီးတဲ့အခါကျတော့ဒါကလေးတွေအတွက်ကိုလည်းအမအများကြီးရှေ့ရှုပြီးတော့အမအလူလေးအတန်းလေးလှုပ်ဖြစ်တာပေါ့နော်ရုပ်ရှင်မင်းသမီးတယောက်နေလည်းမဟုတ်ပါဘူးမဟုတ်ဘဲနဲ့အလူလေးလှုပ်ဖြစ်တဲ့အခါမှာသားတွေသမီးတွေအတွက်အကျိုးရှေ့ရှုပြီးတော့လှုပ်ရတာပေါ့ဘာဖြစ်အခုလူမျိုးလှူနိုင်တန်းနိုင်တယ်ဆိုတာကလည်းဒါအမရဲ့ကလေးတွေကိုချစ်ပေးကြတဲ့ခနရသားသမီးအလူရှင်လေးလည်းပါတာပေါ့နော်အဲ့အတွက်လည်းကျေးဇူးများကျေးဇူးပါတယ်နောက်ထပ်လည်းအများကြီးတာနာပြုနေအောင်ကြိုးစားကြပါမယ်